လူငယ်တဲ့22နှစ်ကထောင်ပြေးမှုနဲ့ဖမ်းဆီးခံထားရသူဦးကျော်မြင့်ဥက္ကဋ္ဌလုပ်နေတဲ့နှင်းစီပါတီရဲ့ငွေစည်းနှစ်ကိုစစ်ဆေးဖို့အတွက်ဒီကနေ့မနက်10နာရီအရောက်နေပြည်တော်ကိုဆင့်ခေါ်ထားပေမဲ့ပါတီဘက်ကရောက်မလာခဲ့ဘူးလို့ပြည်ထောင်စုနယ်မြေရွေးကောက်ပွဲကော်မရှင်အဖွဲ့ကဥက္ကဋ္ဌကမြန်မာနိုင်ငံကိုပြောပါတယ်နှင်းစီပါတီဘက်ကတော့ဒီလိုအစ်စ်ဆေးခံဖို့အတွက်အချိန်ကာလသတ်မှတ်ချက်ကိုပြန်လည်ညှိနှိုင်းပေးဖို့ပြောင်စုရွေးကောက်ပွဲကော်မရှင်ကိုအော်တိုဘာလ23ရက်နေ့မှာစာတောင်းပေးပို့လာတယ်လို့ဆိုပါတယ်ဒီကနေ့မှာ14ရက်နေ့အော်တိုဘာလ10ရက်နေ့မှာကျွန်တော်တို့ပြောင်စုနယ်မြေရွေးကောက်ပွဲကော်မရှင်ခွဲခွဲရုံဒီအစည်းအဝေးခန့်မှန်မှာကျွန်တော်တို့ရုံးထိုင်ပြီးတော့စစ်ဆေးသွားဖို့အတွက်ဆောင်ရွက်တာဖြစ်ပါတယ်အဲ့လိုစစ်ဆေးဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ညီညွတ်သောဒီမိုကရက်တစ်ပါတီ UDP မှတာဝန်ရှိပုဂ္ဂိုလ်များကလာရောက်စစ်ဆေးခံမှုမရှိပါဘူးဒုတိယကြောင့်ကျွန်တော်တို့ရဲ့လက်ရှိ UDP ညီညွတ်သောဒီမိုကရက်တစ်ပါတီကနေမနေ့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကျွန်တော်တို့ဒီနိုင်ငံရေးပါတီများမှတ်ဖို့နေရင်ဥပဒေပုံမှန်15နဲ့နေဥပဒေပုံမှန်19တို့ပါပြဋ္ဌာန်းချက်များအရပါတီရန်ကုန်ငွေကောက်ခံစည်ရင်းပြုစုထားတဲ့အခြေအနေတွေနောက်ရန်ကုန်ပါတီပိုင်းရန်ကုန်ငွေတွေငွေကြေးနဲ့ပစ္စည်းထိန်းသိမ်းခြင်းနဲ့ပြုစုထားရှိခြင်းအခြေအနေများကိုစစ်ဆေးဖို့အတွက်နိုင်ငံရေးပါတီများမှတ်ဖို့နေရင်ဥပဒေပုံမှန်18နဲ့နေဥပဒေ23လုံးနဲ့အညီစစ်ဆေးအဖွဲ့ဖွဲ့စည်းပြီးတော့စစ်ဆေးသွားမယ့်ကိစ္စနဲ့ဆက်လင်းပြီးတော့ကျွန်တော်တို့အကြောင်းကြားလာတဲ့ပါတီကနေအကြောင်းကြားလဲတဲ့ဟာလေးကိုကျွန်တော်တို့ဒီစစ်ဆေးမှုအတွက်ပြင်ဆင်ပေးဖို့အတွက်ပါတီကနေကျွန်တော်တို့တင်ပြစာလေးတစ်ခုကျွန်တော်တို့အခုရရှိပါတယ်ယခုကာလဟာရွေးကောက်ပွဲအလွန်နီးကပ်တဲ့ကာလဖြစ်တဲ့အတွက်ကြောင့်ပါတီရဲ့တာဝန်ရှိပုဂ္ဂိုလ်အသီးသီးတို့ဟာပါတီအောင်နိုင်ရေးအတွက်ကိုကျွန်တော်တို့မြေပြင်မှာကွင်းစင်းဆောင်ရွက်လက်ရှိတယ်ဆိုတဲ့အကြောင်းရယ်နောက်ကျန်းမာရေးဌာနနဲ့အောက်ကောင်ဌာနရဲ့သက်မှတ်စည်းကမ်းချက်နဲ့တွာလာဖို့အတွက်အခက်အခဲရှိနေပါသောကြောင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှကျွန်တော်တို့ဒီချင်းဆိုတဲ့စစ်ဆေးတဲ့ဟာလေးကိုသက်မှတ်ရက်ကိုပြန်လည်ညှိနှိုင်းပေးဖို့တင်ပြလာတာကိုတွေ့ရှိရပါတယ်ဒုတိယကြောင့်ကျွန်တော်တို့ဒီနေ့မှာတော့ဒီလိုတင်ပြချက်ကတော့ကျွန်တော်တို့တင်ပြချက်ပေါ်မှာကျွန်တော်တို့ကတော့ဒီနေ့ဒီစစ်ဆေးတဲ့ရက်ဖြစ်တဲ့အတွက်ကြောင့်ဆောင်ဆိုင်ခဲ့တယ်မလာခဲ့ဘူးနောက်ပြီးတော့သူတို့ဘက်ကလည်းပါတီဘက်ကလည်းကျွန်တော်တို့ကော်မရှင်ကိုဒီလိုမျိုးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဒီလိုတင်ပြစာတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဒါဒီနေ့ဒါစစ်ဆေးမှုမလို့ဖြစ်ပါဘူးတကယ်တော့နင်းစီပါတီရုံးချုပ်လိမ့်စာဟာနေပြည်တော်မှာရှိတဲ့အတွက်နေပြည်တော်မှာပဲအဖွဲ့ဖွဲ့ပြီးစစ်ဆေးဖို့ဆောင်ရွက်တာဖြစ်တယ်လို့လည်းဦးသိန်းထွေးကပြောပါတယ်စင်းစစ်ချုပ်အရာရှိတွေပါဝင်တဲ့၉ဦးအဖွဲ့နဲ့အော်တိုဘာလ14ရက်နေ့ကနေ20ရက်နေ့အတွင်းစုံစမ်းစစ်ဆေးပြီးတွေ့ရှိချက်တွေကိုပြန်လည်တင်ပြဖို့အတွက်ပြောင်စုရွေးကောက်ပွဲကော်မရှင်ကအခုလိုညွှန်ကြားထားတာလည်းဖြစ်ပါတယ်ပြောင်စုရွေးကောက်ပွဲကော်မရှင်ဘက်ကတော့နင်းစီပါတီရဲ့တင်ပြစာနဲ့ပတ်သက်ပြီးလိုအပ်တယ်လို့ပြန်လည်သုံးသပ်သွားမယ်လို့ပြောပါတယ်အဲ့ဒါတော့ကျွန်တော်တို့စာရောက်ရင်ကျွန်တော်တို့ခုမှတို့ပို့တယ်နဲ့တူတယ်ကျွန်တော်တို့တင်ပြပြီးကြမှာကျွန်တော်တို့ဒါဆုံးဖြတ်ဆောင်ရွက်မှာပေါ့နော်တို့တင်ပြတာရှိရင်တော့ကျွန်တော်တို့ကဒီမှာဟိုဆက်တင်ပြပြီးကြမှာလိုအပ်တယ်လို့သုံးသပ်ဆောင်ရွက်မှာပေါ့နော်နင်းစီပါတီဘက်ကတော့ပါတီရဲ့ငွေကြေးစင်းစရာအားလုံးကရန်ကုန်ရုံးမှာပဲရှိတဲ့အတွက်နေပြည်တော်ကိုလာပြီးအစ်စ်ခံမှုဆိုတာကိုဗစ်ကြောင့်ဘလို့မှမဖြစ်နိုင်တဲ့အခြေအနေလို့ပြောပါတယ်ဘူတော်စဲတဲ့ကျွန်တော်တို့ဒီပိုစီစီတွေအကုန်လုံးကနေမြင့်ဆင်းနေကြတယ်ပါတီအွန်လိုင်းကိစ္စရှိနေတယ်ကျွန်တော်တို့ကဒီရုံးမှာမရှိကြဘူးပေါ့နော်နံနက်မတည့်ဟုတ်ကဲ့အနည်းချက်လေးကပါရှိတယ်ဆိုတော့ကျွန်တော်တို့ဒီမှာပါတီဘန်နာကြီးတက်ကိစ္စနဲ့ပတ်သက်တဲ့ဒီယာတွေစင်းစရာတွေအားလုံးကလာရန်ကုန်မှာရန်ကုန်ကနေပြီးတော့ရန်ကုန်ရုံးမှာရှိတဲ့အစည်းအဝေးပေါ့အဲဒီပို့ပေါ့ပေါက်ရနေတာပေါ့ကျွန်တော်ဒီစေနာကြီးကဒါရောက်တော့ဒီစီးရင်စစ်ခံမှာဆိုတဲ့ကိစ္စဒီနေ့ဒီကာလဒီကိုဗစ်ကာလမှာတော့ဘယ်လိုမျိုးနဲ့မှဒါမဖြစ်နိုင်တဲ့အခြေအနေတွေရတယ်ဒီနေ့ဒီကာလမှာဒီခက်ခဲပုံမှာမူတည်ပြီးတဲ့ခါကျတော့ဒါသူတို့ဆုံးဖြတ်ရမှာပေါ့နေရာဥတော့အဲ့တော့မဖြစ်တဲ့နေရာတစ်ခုကိုတင်းလာပါဆိုရင်တော့ဒါတရားမျှတမှုမရှိပဲလုံရက်တစ်ခုအနေနဲ့ပဲပေါ်လွင်သွားမှာပေါ့ဒါပဲရှိတာရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေကတော့ဒီကိစ္စအပေါ်ဥပဒေနဲ့အညီဆက်လက်ဆောင်ရွက်သွားမယ်လို့ပြောပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူးနိုင်ငံရေးပါတီများမပုံတင်ခြင်းဥပဒေနည်းဥပဒေတွေမှာတော့ပါတီတွေရဲ့ငွေကြေးစင်းတွေကိုပြောင်းသူရွေးကောက်ပွဲကော်မရှင်ကစီစစ်ခွင့်ရှိပြီးညွန်ကြားချက်တွေကိုမလိုက်နိုင်ရင်ပါတီဖျက်သိမ်းခံရတဲ့အထိအေးအေးယူခံရနိုင်ပါတယ်ခင်ဗျာ